Hello, good day everyone. Today, let's discuss about life in the country, Unit 27. Life in the country is a very important country. Surrounded by nature, walking in the country, the disadvantages of country life do today. So tomorrow session A da motion part A yo twa ja ya aw. Surrounded by nature. The bawa tia ri ne won yan le shi de na. So ro ba ri le tomorrow ji ja ya aw no vocabs le yo yin le la ja me. Countryside. Countryside so ra ga je le de da go byo ra phit de na. Di a naw ma pon le le tu de na. Da countryside be phit de. Surrounded by Zuraga, Wuyan Leshida, not the cuckoo, Kuya Bima, Wuyan Leshida, who surrounded by Lukor, Bawuyan Malati Mazara, surrounded by nature, not the Bawa Diari, Wuyan Leshida. Okay. Banks Gajaro, Mit Gambao, Banks Lukovare, Pasani Tare Howle, Bang Lukovare, not Banks Pena. Woods Gajaro, the Dow, Bureau today. Pick up the cuckoo, go down, pick look corre, a dinner solution or cook sodano, a dinner, cool out, pick look corre. Seasons, garo, yadi udu rip to dena, udu tipare. Scenery suraga, shoe game on, the power shoe game you buy you. Scenery look corre. Open spaces suraga, empty areas of land suraga di nye di di gomi ma ba ma ma shi ye na ba ma pun le ni de ba ma ma shi ye area ri byo ra phit de ma so shin myo ri ma so lo shin a lo myo niya ri ma shi u le ho tight de ne pei ya no open area so a sha ri open space so a sha ri no da ma di che let data ma ro di open spaces de a mya ri shi ye no ta khu na ta niya ne ta niya pei jet ma ni ba ne lo wa shin le Fresh air is raga, legal, latam pipare. So, tomorrow, these are by Maduagema, Dimale, vocabs the Joshi, and all, Lilajia, trees raga, the pinted dinner, leaves gadaro, a jodi, plants gadaro, the pinti lady, plants look covare, ground gada mijina, maybe mijio, ground look corre, roots gadaro, a mieti today. Grass, nyakin, nyati, no? Branches, garo, the akai, cut you, branches look corre. Pure di, much, much, yat, hara, di, a lega, pinzi, wano, pinzi, go, blue colle. Stem, domo, trunk, look, corre, no? Okay, that's all in tomorrow, dima, so by galeo, to do, patijaya, on. A, surrounded by nature. I grew up in the countryside. Where I was surrounded by nature. No, the Naga, the Gillet, the Dama, Gibian la gave a head, a blue new neale, the Bawari, Wunya le she de Nia, no, the Bawa deari never, Wunya le she de Nia. Gillet de Dama, Gibian gave a head. As children, we used to play on the banks of the river and in the woods. In the summer, we pick apples and blackberries. In the autumn, we often pick mushrooms. The seasons were all different, and I loved the scenery, the open spaces, and the fresh air. I still do. The shugini open spaces di wana, you know, the balem
လေကောင်းလေတက်နေဦးငါအရင်နှစ်တက်ခဲ့တယ်တဲ့ငါနှစ်တက်ခဲ့တယ်အခုလည်းနှစ်တက်နေတယ်အခုလည်းကြိုက်တယ်ပေါ့နော် I stay do တဲ့ဆိုတော့ဒါတွေကတော့ဒီအပေါ်က bow or stay ကိုပြန်ပြီးတော့ explain လုပ်ထားတာဖြစ်ပါတယ် common mistakes เนาะဖြစ်လေဖြစ်တာရှိတဲ့အမှားတွေပါလေ I like being in the countryside ငါဒီတိလက်ဒေတာမှာနေရတာကိုဒီနေရတာကိုကြိုက်တယ်ဒါမှမဟုတ်လို့ရှိရင် I like being surrounded by nature เนาะတဘာဝတွေဝန်းရံလည်းရှိတာကိုကြိုက်တယ်အဲ့လိုမျိုးသုံးတယ် countryside ဆိုလို့ရှိရင် in the လို့သုံးလို့ရတယ် nature လို့သုံးကြည့်เนาะ surrounded by လို့သုံးတယ်ပေါ့နော် I like being in the nature လို့တော့မသုံးပါဘူးတဲ့ဒါလေးကအမားလေးတွေမာတတာလေးကိုစဉ်းကျင်စရာဖြစ်ပါတယ်ဆိုတော့ tomorrow part B ကိုဆက်သွားကြမယ်เนาะ Walking in the country เนาะဒီကျေးလက်ဒေသမှာအလုပ်လုပ်ခြင်းတဲ့ဆိုတော့ vocabs လေးတွေကြည့်အောင် own ဆိုတာကကိုယ်ပိုင်ပိုင်ဆိုင်တာကိုပြောတာ keeps ကကြတော့ထိမ့်သိမ့်တာကိုယ်မှာရှိပြီးတော့ထိမ့်သိမ့်ထားတဲ့ဟာ crops ကကြပါလဲကောက်ပဲသိနိုင်နေဖြစ်တယ် farming ဆိုတာကပါလဲဒီစိုက်ပျိုးမွေးမြူရေးကို farming လို့ခေါ်တယ်စိုက်လဲစိုက်ပျိုးတာတွေလည်းပါတယ်မွေးမြူတဲ့ဟာတွေလည်းပါတယ်เนาะ app ဆိုတာကဒီမှာကတော့အရာထားတာကိုသုံးထားတယ်เนาะဒါပေမဲ့တစ်ခုခုကိုအပေါ်တက်တာအမြင့်တက်တာကိုလည်း app လို့ခေါ်တယ်เนาะ sunset ဆိုတာကနေဝင်ချိန်ဖြစ်တယ်ဆိုတော့နေထွက်ချိန်ဘယ်လိုခေါ်လဲ sunrise okay ဒါလေးကိုဖတ်ကြည့်ကြရအောင် B walking in the country my uncle owns a farm he keeps a few animals but mostly he grows crops like barley wheat and potatoes ငါရဲ့ uncle ကဒီလယ်ကွင်းတစ်ခုကိုပိုင်နေเนาะလယ်ယာကိုပိုင်နေလယ်ယာတစ်ခုပိုင်နေသူကဗာလဲဒီထိန်းသိမ်းထားတယ်ဗာလဲ animals ဆိုတော့နတ်ရိတ်ဆန်အနှဲငယ်ကိုမွေးမြူထားတယ်ဒါပေမဲ့အများဆုံးအပြင်အများဆုံးကတော့သူကကောက်ပဲတည်နေတယ်စိုက်ပျိုးတယ်ဘာလီလဲဒီဘာလီเนาะဒီမူရောစပါတို့ဘာလီတို့ခေါ်ပါဘောเนาะပြီးတော့ဒီဂျုံနေအာလူးတွေကိုသူစိုက်တယ်တဲ့ farming is a hard life my uncle is usually up at 5 in the morning and sometimes his work isn't finished until sunset เนาะဒီစိုက်ပျိုးမွေးမြူရတဲ့ဘဝကပါလေခက်ခဲရဲ့တဲ့ခက်ခဲတဲ့ဘဝဖြစ်တယ်ငါရဲ့ဦးလေးကအမြဲတမ်းမနက်ဘယ်နှနာရီလဲ9နာရီထတယ်ပြီးတော့တခါတလေဆိုလို့ရှိရင်သူ့အလုပ်ကညနေနေဝင်ချိန်တောင်မှမပြီးပါဘူးတဲ့ဆိုတော့ဒါကတော့ဒီ bow words လေးတို့ပြန်ရှင်းထားတာเนาะပြောပြီးတော့ဒီမှာvocabs တချို့ရှိပါတယ်ဒီလာကြည့်ရအောင် hill ဆိုတာကဒီတောင်ကုန်းလေးတွေကိုပြောတာဖြစ်တယ်เนาะဒါလေးတွေ hill လို့ခေါ်တယ်เนาะ valley ကကြတော့ဒီခေါ်မလဲတောင်ကြားတွေကြိုက်ဝန်းတွေကို valley လို့ခေါ်တယ် woods ကတော့တောဖြစ်တယ် farm house ဆိုတာကယာတော့အိမ်เนาะဒီယာထဲမှာရှိတော့ယာတော့အိမ်ပေါ့ fence ဆိုတာကတော့ဗာလဲဒီခြံစည်းရိုးเนาะ gate ကကြတော့ဒီတကမခြံတကားကို gate လို့ခေါ်ပါတယ် gate လို့ခေါ်တယ်เนาะမြန်မာလိုလဲ gate ပဲเนาะ tractor ဆိုတာကဒီtransport เนาะ footpath ကတော့ဒီလူသွားလမ်းလေးဖြစ်တယ် field ကကြတော့ဒီလယ်ကွင်းကိုပြောတာဖြစ်ပါတယ်ဆိုတော့ tomorrow နောက်ဆုံး part C ကိုတွားကြရအောင် The disadvantages of country life เนาะဒီဗာလဲတိလက်ဒေတာဘဝရဲ့ဆိုးကျိုးတွေเนาะအဲ့ဒါတွေကိုလေ့လာကြည့်ရအောင် okay vocabs the worst things about living နေထိုင်ခြင်းရဲ့အဆိုးအဝါဆုံးအရာတွေ village ကျွာ There is not much to do. There isn't much to do. အများကြီးအမှအများကြီးလုပ်စရာမရှိဘူး။ away ဆိုတာကဝေးတာနော် away ကိုပြောတာဖြစ်တယ်။ public ကကြတော့လူအများနဲ့သက်ဆိုင်တာနော်လူအများနဲ့လောက်ရတဲ့ဟာမျိုး။ transport ကပါလေဒီတည်ယူပို့ဆောင်ရေးပေါ့နော်။ hopeless ကကြတော့ပါလေမျောလင့်ချက်မဲ့တာ။အဲ့ဒါမျောလင့်ချက်ပြည့်တာပါလေ hopeful เนาะ okay
နောက်ဆုံးတစ်ခု you don't get ဒါပါလေနင်းရမှာမဟုတ်ဘူးတဲ့ကဲဆိုတော့ဒါလေးဖတ်ကြည့်အောင်နော် The disadvantages of country life. The worst thing about living in a village is that there isn't much to do in the evening, apart from going to the village pub. မပြောချင်တာလေဒီဘဝမှာအဆိုးအဝါဆုံးအရာเนาะဒီဘယ်လိုမျိုးလဲ in the village ရွာထဲမှာเนาะရွာထဲမှာနေထိုင်ရတယ်ပေါ့เนาะရွာတစ်ခုမှာနေထိုင်ရတယ်အဆိုးအဝါဆုံးကတော့တဲ့ဗာလေညနေခင်းမှာအများကြီးလှုပ်ရှားမရှိဘူး apart လွဲပဲရတယ် going to the village park လို့ခေါ်မလဲရွာထဲကအရက်ဆိုင်ပေါ့နော်ရွာထဲကအရက်ဆိုင်ကိုသွားတာကလွဲလို့တခြားလှုပ်ရှားမရှိဘူးညနေဆိုလို့ရှိရပေါ့နော်မြို့ပြနဲ့တော့ကွာတယ်မြို့ပြဆိုရင်ညနေဆိုပူစီရတယ်ဒါပေမဲ့ဒီရွာမှာတော့ညနေဆိုလို့ရှင်ဘာမှလှုပ်ရှားမရှိဘူးဒီရွာထဲကအရက်ဆိုင်သွားထိုင်တာလွဲလို့ပေါ့နော်ဆိုတော့နောက်တစ်ခု the nearest town is 8 miles away and public transport is hopeless. အနည်းဆုံးမြို့ကတော့ဒီ10 mile လောက်ဝေးတယ်။ပြီးတော့ဒီ public transport ဆိုတာဟိုပါဘတ်စ်ကားတို့ဘာလို့ပြောတာဖြစ်တယ်နော်။အများဆုံးတိတ်ပို့ဆောင်ရေးရလဲမျောလင့်ချက်မဲ့မရှိဘူးပေါ့နော်။ And of course, you don't get many shops in a village. ပြီးတော့တေကြတာကတော့ဒီရွာမှာရွာတစ်ခုမှာစိုင်းတွေအများကြီးမရှိဘူးတဲ့။နော်ဒါလေးကသူရဲ့ bold words တွေကိုရှင်းထားတာဖြစ်ပါတယ်ဆိုတော့အဆင်ပြေမှဖြစ်ပါတယ်နော်ကျမတို့ exercise ကိုတော့ကြရအောင် 27.1 These things all grow but what are they? Put the letters in the right order.နော်ဒီအားတွေအားလုံးကဒီဇက်ပြူးမွေးမြူရေးနဲ့ပတ်သက်တဲ့ဟာတွေပဲပေါ့နော်အဲ့ဒါတွေကဘာတွေလဲသူတို့တွေကိုအော်စာလုံးအမှန်ပြန်ပြီးတော့ရေးပေးရမယ်ပေါ့နော်ဒီမှာဆိုစာလုံးတွေရောထားတယ်လေနော် S E R E T နော်အဲ့ဒါကိုအပြန်မှန်လုပ်ပေးရမယ် T R E E S trees ပြီးတော့ပေါ့နော် Okay 27.2 complete the dialogues နော်ဒီစကားပြောတွေကိုဖြည့်ဆက်ပေးရမယ် A It must be beautiful when the sun goes down over the valley နော်ဒီတောင်ကြားထဲမှာနေဝင်သွားတာကအရန်လှပရမယ်ဗောနော်လှအောင်လှနိုင်မယ်ဟုတ်တယ် is it the sunsets are lovely here เนาะဒီညနေခင်းနေဝင်ချိန်ကဒီမှာရမ်းချစ်စရာကောင်းတယ်ရမ်းလှတယ် okay next 27.3 look at the picture in session B againthen cover it and complete the text ဒီအပေါ်က session B เนาะ part B ရဟာပုံလေးကိုကြည့်မယ်ပြီးတော့ဖုံးပြီးတော့ဒီ text ကိုပြန်ပြီးတော့ဖြည့်ပေးရမယ်တဲ့ we walk alongside the fence နောက်ငါတို့ဒီဗာလဲဘယ်မှာလဲဒီခြံစည်းရိုးတစ်လျှောက်မှာလမ်းလျှောက်ခဲ့တယ်ဆိုတော့ဒါလေးတွေဖတ်ကြည့်မှာเนาะ 27.4 cover the left hand pageComplete the advantages and disadvantages of living in the country. The the ဘဲဘက်ကဟာเนาะစာမျက်နှာရဲ့ဘဲဘက်ကဟာကိုပိတ်လိုက်ပါအောင်နဲ့ပြီးတော့ကောင်းကျိုးတွေဆိုးကျိုးတွေပေါ့เนาะဒီတိလက်ဒေတာမှာနေခြင်းရဲ့ကောင်းကျိုးဆိုးကျိုးတွေကိုတဲ့ရေးပြပါတဲ့ Some of the best things about living in the country are တဲ့เนาะဒီ country တိလက်ဒေတာမှာနေရတဲ့အကောင်းဆုံးအချက်တွေအပိုင်းလဲThe beautiful scenery เนาะလာပါတယ်ရှူကင်ပြီးတော့ the open ဘာဖြစ်လဲเนาะနောက်ဆုံးတစ်ခုကတော့ over to you what do you think are the advantages and disadvantages of living in the countryside เนาะဒီကျင်းလက်ဒေသမှာနေခြင်းရဲ့ကောင်းခြင်းဆိုးခြင်းနေရာဘာတွေလဲနေဘလို့ထင်လဲ do you agree with the ideas above can you think of any other advantages and disadvantages နော်ဒီအပေါ်ကပြောပြထားတဲ့ ideas တွေကိုနင်သဘောတူလားတဲ့တခြားကောင်းကျိုးဆိုးကျိုးတွေကိုရောစဉ်းစားလို့ရနိုင်သေးလားဘာတွေရှိမလဲ if possible discuss your ideas with someone else ဖြစ်နိုင်မယ်ဆိုလို့ရှိရင်နော်နေရဲ့ idea ကိုတခြားတရားရောက်နဲ့ဆွေးနွေးကြည့်ပါတဲ့ဆိုတော့ကျမတို့ဒါလေးတွေကိုဖြည့်ကြည့်မယ်နော် okay that's for today and we'll see you next lesson again Bye-bye and please stay safe.